ကျမ်းမာရေးဝန်ကြီးဌာနနဲ့သဘောတူညီချက်အရကာကွယ်ရေးဝန်ကြီးဌာနကနေလွှဲပြောင်းပေးလိုက်တဲ့တက်မတော်အရာရှိတွေကိုကျမ်းမာရေးဝန်ကြီးဌာနမှာခန့်အပ်ဖို့အတွက်အမိန့်ထုတ်ပြန်ထားပါတယ်။အခုလိုမျိုးခန့်အပ်တာကိုကံကွက်တဲ့အနေနဲ့ဆရာဝန်တွေကမဲရောက်ဖယ်ပြတက်စင်ပြီးစာနာထုတ်ဖော်တဲ့လှုပ်ရှားမှုတွေကို Facebook လူမှုကွန်ရက်ဒီမှာကြက်ကြဲပြက်ပြက်လှုပ်ဆောင်နေပါတယ်။ဒါနဲ့ပတ်သက်ပြီးတော့သိရှိနိုင်မှုအတွက်ပသိမ်မြို့စေယုံကလက်ထောက်ဆရာဝန်ဒေါက်တာအောင်ချိုချိုဝင်းကိုဆက်သွယ်ပြီးတော့မေးမြန်းကြည့်မှာဖြစ်ပါတယ်။ ဟုတ်ကဲ့ပါဆရာအခုလောက်ဆောင်နေတဲ့အမဲရောင်ဖဲပြားလှုပ်ရှားမှုမှာပါဝင်လာတဲ့အကြောင်းရင်းကိုပထမဦးဆုံးရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့အမဲရောင်ဖဲပြားပါနော် Black Ribbon Campaign သို့မဟုတ် Black Ribbon Movement ပေါ့နော်အဲဒီအစီအစဉ်ကတော့ကျွန်တော်တို့အစပြုတာတော့ကျွန်တော် Facebook မှာ page တစ်ခုထောင်လိုက်တယ်ပေါ့ကျွန်တော်တို့ကဒီကိစ္စကိုလက်မခံနိုင်ပါဘူးဆိုတဲ့ကြီးရွယ်ချက်နဲ့စတင်ခဲ့တာပါအဓိကကတော့ကျွန်တော်တို့ဟို Facebook ကနေပြီးတော့အုပ်စုတွေဖွဲ့ပြီးတော့ ကျွန်တော်တို့ကဒီအုပ်စုတစုတည်းဒီ group တစ်ခုတည်းအနေနဲ့လှုပ်ရှားမယ်ဆိုပြီးတော့ Black Ribbon Campaign ဆိုပြီးတော့ကျွန်တော်တို့ဟိုဖွဲ့စည်းလှုပ်ရှားတာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးပေါ့နော်တက်ဘရော်ဘက်ကအရာရှိတွေကိုကျမ်းမာရေးဝန်ကြီးဌာနဘက်ကိုဘာဖြစ်လို့ပြောင်းရွှေ့လာရတယ်လို့ဆရာအနေနဲ့ထင်မြင်ယူဆမိလဲခင်ဗျာတချို့ကိစ္စရတယ်အမှန်တမ်းပြောရင်ကျွန်တော်နားမလဲပါဘူးခင်ဗျာနားမလဲပါဘူးဒါပေမဲ့သူတို့ကလုပ်ငန်းလိုအပ်ချက်အရာကျွန်တော်တို့ဒီ qualify ဖြစ်တဲ့လူကြီးတွေကြာဆင်းလာတဲ့အတွက်ဒီလိုမျိုးသူတို့ရှိရတယ်ကွာဖိုင်ဖြစ်တဲ့ပုံကိုယ်လေးပို့တယ်လို့အဲ့ဒီဟာပေါ်ကျွန်တော်ကလုံးဝလက်ခံနိုင်စရာမရှိလို့ယူဆတယ်ကျွန်တော်လှုပ်ရှားမှုစတင်လာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအရင်တော့ကလည်းတက်ကနေပြီးတော့ရက်ဖက်ကိုပြောင်းရွှေ့ပြီးတော့ခန့်နာရီလည်းရှိခဲ့ပေါ့နော်ဆရာအခုကျမှဘာဖြစ်လို့ဒီဆရာဝန်နေနဲ့ကန့်
ဟိုမဆိုင်နဲ့လူမသက်ဆိုင်နဲ့နေရာမသက်ဆိုင်နဲ့သူကနေမသက်ဆိုင်နဲ့ level တစ်ခုမှာအာလာရောက်ပြီးတော့ဟိုတာဝန်ထမ်းမှာအုပ်ချုပ်မှာကိုဟိုလက်လက်မခံနိုင်တဲ့အနေနဲ့ကျွန်တော်ဆောင်ရွက်တာပေါ့နော်ဒီလိုကိစ္စမျိုးကြီးကိုအခြားဌာနဌာနတွေမှာဖြစ်ခဲ့တယ်ဆိုတာမျိုးကျွန်တော်အရင်ကနေလည်းကြားသိရသေးတယ်ဒါပေမဲ့ဟိုသူတို့ရဲ့အဲ့ဒါတည်းကသူတို့ဒီဘလို့အနေထားမျိုးကဘလို့ရှင်တန်းကြီးပြင်းရတယ်ကျွန်တော်လည်းမသိဘူးပေါ့လေကျွန်တော်တို့ဘက်ကတော့ဒါရှင်းပါလေကျွန်တော်တို့ကလူတွေရဲ့အသက်တွေလူတွေရဲ့ကျန်းမာရေးနဲ့တုတ်ချားရုံကံရဲ့အတိုင်းအဝိုင်းဖြစ်တယ်။အမားရဲ့မခံရတဲ့အတိုင်းအဝိုင်းဖြစ်တယ်။နည်းနည်းလေးမှားလိုက်တာနဲ့လူတွေတစ်ဖက်ရောက်မယ်။အဲ့တော့ကျွန်တော်တို့ရဲ့အတိုင်းအဝိုင်းမှာတခြားအတိုင်းအဝိုင်းတွေလို့ဝင်လာမယ်ဆိုတော့ကျွန်တော်တို့ကဘယ်နည်းနဲ့မှလက်ခံမှာမဟုတ်ပါဘူး။ဟုတ်ဟုတ်ကဲ့ပါဆရာ။ဟောအခုဆရာတို့ရဲ့ဖဲချိုးနဲ့ဝစ်စင်နဲ့လှုပ်ရှားမှုကဘယ်လောက်ထိရောထိရောက်ထူခြားနိုင်မယ်လို့တွက်ထားလဲခင်ဗျာ။ကျွန်တော်တို့ဒီ system လေးတစ်ခုကိုဒီလိုမျိုးအဲတက်မတော်ဘက်ကနေရရှိတယ်ဌာနဆိုင်ရာဒီမှာအကြီးအကဲရရှိတယ်ဖြစ်ခံထားတဲ့ system လေးတစ်ခုကို system ဆိုတဲ့ဟိုသူတို့ရဲ့လုပ်တဲ့ကိုင်တဲ့နီးစနစ်လေးတစ်ခုခုကိုကျွန်တော်တို့ကပြင်ပေးနိုင်ပြီဆိုကျွန်တော်တို့ရဲ့လှုပ်ရှားမှုအောင်မြင်နိုင်မယ်ကျွန်တော်ယူဆတယ်ခင်ဗျာကျွန်တော်တို့ကဒီလိုထွက်သွားပါဒီလိုမဝင်လာပါနဲ့လို့ပြောတာဟုတ်ပါ့မယ်တကယ်တမ်းဝင်လာမယ်ဆိုရင်လည်းကျွန်တော်တို့ဖြစ်စီနေတာကျွန်တော်တို့ဒီဝင်လာရေးဆက်ရေးစာမုပ်ခွဲတွေနဲ့ရုံးကန်ပြီးမှတကယ်ဝင်လာတာဖြစ်တယ်အဲ့တော့ကျွန်တော်တို့လို့ကျွန်တော်တို့ကဲကျွန်တော်တို့ဝင်နှန်းကျွန်တော်ဝင်ကြီးဌာနမှာအလုပ်လုပ်ပါမယ်လုပ်ချင်ပါတယ်ဆိုရင်ကျွန်တော်တို့ကဲတော့ဝင်လာရေးဆက်ရေးစာမုပ်ခွဲတွေဖြည့်ပြီးမှဝင်လာမျိုးတော့ကျွန်တော်တို့ကပို့ပြီးတော့လက်ခံသဘောကျတယ်ဟုတ်ဟုတ်ကဲ့ပါဆရာအခုလို့ဖြည့်ချပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒါကတော့တပ်မတော်ဘက်ကအရာရှိတွေကိုကျန်းမာရေးဝန်ကြီးဌာနမှာအစ်မြင့်နဲ့ယာတုတွေခန့်အပ်တဲ့အပေါ်ကန့်ကွက်တဲ့အ내ရောက်ဖဲချိုးလှုပ်ရှားမှုနဲ့ပတ်သက်ပြီးပသိမ်မြို့ဆေးရုံကလက်ထောက်ဆရာဝန်ဒေါက်တာအောင်ချွတ်ချွတ်ဝင်းကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးသွားအောင်ပါ